media punya tu deh ni lagi macam siapa ni pakong zaman ni bahari yang sini dia lah siapa. Eh, jangan orang di ni di kubang kala puno di demokrasi kubang kala di media dia kena puno. Hari ini saya sabi hari sini wayne macam jangan tahu ni ni pakong sini baru. Pergi dah nak tangsa ngaji kau pun mah. Anak di baca ni biro terhen sama dia. Lain biro omuji dah muri. Oh, anak di pegu baca terhen ji dah muri sihir so biro. เปล่าสุดท้ายนี่เสียครับพอแล้วเลยไอ้พวกมันเสียจะฉลาดตรงเดียวเปล่าสุดไปวางเขาเนี่ยมีเรื่องธรรมะเรื่องอะไรเนี่ยสุราก็ตัดทิ้งยี่เรื่องขามาเราเกี่ยวกับตัดทิ้งยี่เรื่องขามาเป็นอะไรมุ่งชิมชีสุราเกี่ยวกับสิ่งที่ว่าแล้วมันลูกต้องตัดเชื่อปุ่นเนาะที่มีเจ็ดโอปินิออนส์ยี่เรื่องขามาเราตู้ยงจีเรื่องยุสันเราเยอะจัดเอาไว้เออเราในงานนักการมาเลยว่าตัดทิ้งนิวมีเดียเรื่องสุราโอในงานนี้เนี่ยพัฒนาไปรู้ โอ้ที่ยี่ตาพบเจอเด็กข้ามาเจ้าอย่างเช่นอะไรเนี่ยพัฒน์ลูกอุปมาพิพิธยานเนี่ยพัฒน์ลูกสุโลชีโนะพิพิธมาป่าวเนี่ยเช่นอะไรดีกว่าเนาะจันนโรนี่ตอนนี้ธรรมะสกานเนี่ยพี่เอาอย่างบ้าชอบประมาณลูกบ้าชอบลงหมดเนาะไอ้เราเป็นยังไงบ้าเช่นว่าเป็นดูเบาว่าบ้าจังว่าเป็นลูกพิเศษสุดเลยเจ้าอย่างเนี่ยพัฒน์ลูกชีโนะที่จะมังกรมูลเลยเนาะที่เนี่ยมาลูเลี้ยวชีเรสุดเนี่ยว่าที่เอากูโก้มาจีนั่นลูกช่างเงินเต้าเงาไ
ထိန်ချမ်းတဲ့သဘောဖြစ်တယ်အဲ့တော့သတင်းမီဒီယာရဲ့ကျင့်ဝတ်ထဲမှာအရေးကြီးဆုံးကသတင်းဟာတိကျမှန်ကန်မှုရှိဖို့ပေါ့နော်အဲ့တော့သတင်းအဖြစ်အပျက်ကိုတိကျမှန်ကန်စွာယေနေတဲ့ရွေးကတော့ဒါဘယ်လိုက်တယ်တစ်ဖက်ဖက်ကိုပဲအားလုံးကဝိုင်းလိုက်တယ်လို့တော့ပြောလို့မရဘူးဟောဒါပေမဲ့လို့အမြင်ပေါ့နော်အထင်မြင်ဝေဖန်ချက်သုံးသပ်ချက်တွေကြတော့လူတိုင်းလူတိုင်းမှာသူ့အဆိုလွတ်လပ်စွ
conservative Surahamu Bono, or she may liberal Surahamu, she and she may send us, or she and she may paper go in a yin at Labour Hodama, Labour Summon Yabago in a yin, something. Daga, the day the Pritagan is Song Jarabono. A ye jiraga to a bear you son a ye the pissy. Janet the Chelan and Patalu, Dija Mangans or Yellow Shino, Gondega she de Darwin Tide, Darwin she, you de San Azino da Piolo Yarra. Hello, Amyazua and LDO, where Taukami Ginresura, General Mima, Lupuazido, Lu Miazua, Lecanelo, Taukanelo, Chimabo, and a media belly de Lu, and all Majusa. Stroke Jimmy on me of you today in Yilaganido, Sati, Mimananga, media the Mari, media Puazire, Belumia, to the Muri, Yashi Zimasia. A media Puazire Pumio Dodo or Dilo Suno Wemuri, Lura Bono. ဒီလိုဒါဒါဆိုရင်စွန်းနှုတ်ဝဲကြီးပေါ်ဗျာဒီတိုင်းမှာခေါင်းစဉ်အသီးသီးအတွက်ကိုသက်ဆိုင်တဲ့လူတွေကသူတို့ဒါတွေမှာအထူးပြုလေ့လာထားတဲ့သူတို့လည်းစိတ်ဝင်စားတဲ့လူတွေကသူတို့ရဲ့အတွေ့အကြုံတွေသူတို့အမြင်တွေဟိုတင်ပြချက်တယ်တင်ပြပြီးတော့တရားဥပဒေပရိသတ်ကလည်းဒါကိုသူတို့မရှင်းတာတွေမေးတယ်သဘောမတူတာကြတယ်အဝေဖန်တဲ့ပြောဆိုတယ်အဲ့ကကြတော့ပြန်လာအဲ့ဒီလိုယူစားတဲ့အမြင်တွေ
ဒီလိုပွဲမျိုးတွေဒီဆွေးနွေးပွဲမျိုးတွေဒီကျွန်တော်မီဒီယာဖုံးပြမှုတွေအထောက်အကူပြုတယ်လို့မြင်တယ်။ဒါမျိုးတွေအများများရှိလာရင်ပို့ပြီးတော့အထောက်အကူပြုနိုင်တယ်လို့မြင်ပါတယ်။ဒီ 那你看到，第六，第二，第六，所有外面嘛嘞，扒罗扒巴嘞，巴巴嘞。我说，今朝都，哎，所有外边的媒体啊，他妈的，你看一下，也有看啊，哎，唐家看啊，啥都没报呢。第六，江源没得批他个，哦，把那嘞的这一帮在上头嘞说，因为话今朝媒体啊，他妈的，把嘛老款改过，没事个乌呀，没事个嘞个，今朝把嘛老的个，今朝把嘛看嘛没撇乌报个，啊，但嘛都单边嘛，罗嘞媒体啊，他妈批嘞。 ဒီအသိပညာဒီဗဟုသုတဘောနော်အင်ဖော်မေးရှင်းတွေကဟိုဒီအများပြည်သူကြားတဲ့ဟိုမရောက်ဘူးဘောနော်ကျွန်တော်တို့ကအလုံးပိတ်ထားတဲ့အတိုင်းပြီးမပွင့်လင်းမြင်တာမှုမရှိတဲ့အတိုင်းပြီးဖြစ်အဲ့တော့ဒီ
ဆိုတာလက်ထက်မှာအတွင်းကူပြောင်းရေးဒီမိုကရေစီအတွင်းကူပြောင်းရေးလုံမယ်ဆိုတဲ့အခါကျတော့ဒီမိုကရေစီကူပြောင်းမှုလုပ်လို့ရှိရင်ပြည်နယ်မြန်မာမှုရှိရမယ်သတင်းစာနယ်ဇင်းလွတ်လပ်ခွင့်ကိုပေးရမယ်ဆိုတဲ့သဘောတွေကိုတို့ဟိုမြင်တဲ့အတွက်ကြောင့်မလို့ဟိုစာနယ်ဇင်းလွတ်လပ်ခွင့်ကိုပေးဖို့တို့တို့အဲကြိုးစားတယ်တိုးတော့အရင်တော့ကနေပေါင်းများစွာထိန်းချုပ်လာခဲ့တဲ့ဆိုတာတွေပုံကိုယ
ထိန်းချုပ်ထားတယ်လဲဆိုတော့1960ခုနှစ်ပုံနှိပ်သူများအဲနဲ့ထုတ်ဝေသူများမှာပုံနေတဲ့ဥပဒေဆိုတဲ့ထိန်းချုပ်ထားတယ်အဲ့ဒီထိန်းချုပ်မှုတွေအရဟိုအဓိကချက်တစ်ခုကကျွန်တော်တို့ဟိုအခုခင်ဗျားတို့ရုပ်သံမီဒီယာဆိုတာတော့အခုမှပေါ်ပြမြန်မြန်ဆန်ဆန်ပေါ်လာတာအဲစောစောတော့ဆိုရင်တော့ပုံနှိပ်မီဒီယာပေါ့နော်ပုံနှိပ်မီဒီယာမှာပုံနှိပ်မဲ့စာလုံးပုံနှိပ်မဲ့စာပြဆန်တာမှန်သမျှ
ဒါပေမဲ့2021ခုနှစ်အော်ဂုတ်လတည်းမှာတို့ရဲ့ဒီအတွင်းကူးပြောင်းရေးအစီအစဉ်တရရရဒီကျိုတင်စီစစ်တဲ့စနစ်ကိုရုပ်သိမ်းလိုက်တယ်ရုပ်သိမ်းလိုက်တဲ့အခါကျတော့ကျွန်တော်တို့လည်းမီဒီယာသမားတွေလည်းဒါဟိုကျိုတင်စီစစ်မခံတဲ့အခါကျတော့လွတ်လပ်ပြီးလို့သဘောထားပြီးကျွန်တော်တို့ကလွတ်လွတ်လပ်လပ်ရေးသားချက်တင်ပြချက်တာပေါ့ဗျာသတင်းရယူချက်အဲ့ခါကျတော့အဲ့ဒီအနေထားမှာအရင်တော့စီစစ်ထိန်
ဒီကိုပြောင်းကာလာပေါ့နော်ဒီဒီဒီမိုကရေစီကိုပြောင်းကာလာရှိတဲ့ဥပဒေတွေဒီဇဲဥပဒေဆိုတဲ့ဟာတွေနဲ့ချိတ်တွယ်ပြီးတော့အဲ့ဒါတွေနဲ့အေးအေးယူလာတယ်လှုပ်လာတာပေါ့ဗျာလှုပ်လာတဲ့ခါကျတော့ကျွန်တော်တို့ဥပဒေရှိနေတဲ့ဥပဒေတော်တော်များများထိုးသွင်းသတင်းသမားအထိကိတဲ့ဥပဒေတွေကဘာဖြစ်မလဲဆိုရင်တရားပြမှုဥပဒေတော့တရင်သွားရယူရခါမှာဌာနဆိုင်ရာဖြစ်စေပုဂ္ဂလိကတရားဝဲအေးအေ
ဒီလိုမျိုးပဲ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 
ဒီလိုဥပဒေနဲ့ရေယူတိုင်ပါလားရေယူတာခံရနိုင်ပါလားဆိုတဲ့အခါကျတော့ပြန်ပြီးတော့ထိန်းသွားပြီးတော့ဟာဘာဖြစ်သွားတယ်လဲဆိုတော့ကိုယ့်ဘာသာကိုစီစစ်သူရင်းနှီးကယုံဝစီစစ်နေရတယ်ကိုယ့်ဘာသာကိုပြန်ပြီးတော့စီစစ်ရတယ်အနေထားမျိုးကိုပြန်ရောက်သွားတယ်အဲ့ဒါဆိုတော့ဟိုနိုင်ငံတကာအသုံးအနှုန်းဆိုဆယ်ဖ်စင်ဆာရှစ်ခေါ်တာပေါ့နော်အဲ့ဒီအနေထားကလည်းပဲမန်တော့လှုပ်လှခွင့်က
ตึกคัดไส้ไส้ကလေးมาတွေ့อ่ะอูตลอดมาถ้าบ่จังแล้วสู้จนเราตะเถนทั้งมานี่อารมณ์ว่ากูพาตากูเปลี่ยนซีซิทิ้งชุบนี่แล้วตะจองผิดตะนี้เปลี่ยนลุ่นละดีลุ่นละขวนโกลุ่นละสว่ายีตากวนโกกูพาตากูไอ้อุบเรเรโกโซยิงจ้องจ้าได้ตะจองกูรู้เปลี่ยนพี่รอกูพาตากูช็อตท่าได้ตะบอเมียวรู้ผิดตัวเลยเสียอะลูกูกูทิ้งชุบไล่ได้อาการจ้ะรอดีติจะเป็ดตาได้ก้าวหมุนเนี่ยตะเถนนี่ถั่วปอลาโห Investigative journalism, investigative report, no? The choke case idea go, ha, Digesa Maro, Matama Murishin and Nine, Lotonga Muri, Lone Nine, Lutiane, Tinakisa, Songzan, Mimian Biroma, Tirinjiam, Hamusoi, Yisona Nagasaria, Miapilla. ไอ้คําเยอะจ้ะเนาะเออมันไม่หลุดผิวไม่หลุดผิวสรเอาเนี่ยพี่ดูตีตินตีไถได้เคสอะไรตลอดๆมาๆที่อกุสอๆเยอะๆอุบัติเหตุเนี่ยเยยอยู่หมู่ฤาจ้องเนี่ยตะเรนตะมาฤาโหทิ้งชุบไล่ตัวผิดตัวไปแล้วถ้าตีปั่นกล้วยมาเนเนโหตลอดๆตีตาตาอาเนตัวเลยรู้เนี่ย